အားလုံးပဲမင်္ဂလာပါကျွန်တော် BC ကွန်ပျူတာ online training ရမိကျေးဇူးပါတယ်ကျွန်တော်ဒီကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ Google Classroom မှာဆိုလို့ရှိရင် folder တွေလုပ်ထားတာမျိုးပေါ့နော်ဥပမာကျွန်တော်တို့ကဒီနေရာမှာ Gmail account တစ်ခုတွေရပြီးတော့မှာ folder တွေအခုလိုထပ်ထပ်ပြီးတော့ကျွန်တော်ထပ်လုပ်ထားတယ်အဲ့ဒီထဲမှာကျွန်တော်တို့က class တွေကိုထပ်ထပ်ပြီးတော့ထပ်ထည့်ထားတယ်ပေါ့ဗျာနော်အဲ့ဒီကကြာရင်ဒီ class တွေကိုကျွန်တော်တို့ကမလိုအပ်တော့လို့ပြန်ပြီးတော့ဖြတ်တာမျိုးတစ်ခုခုတစ်ခုခုကြောင်းပေါ့နော်သူ့ကိုကျွန်တော်တို့ပြန်ဖြတ်ပြစ်ချင်တယ်ဆိုလို့ရှိရင်ပြန်ဖြတ်လို့ရတဲ့နည်းနဲ့ပတ်သက်ပြီးကျွန်တော်မျှဝေပေးမှာဖြစ်ပါတယ်အဲ့တော့ပုံမှန်အားဖြင့်ဆိုရင်တော့ကျွန်တော်တို့ဒီနေရာမှာဥပမာတော့ကျွန်တော်ကဒီမှာနှစ်ခုရှိတယ်ပေါ့ဗျာနော်ဒီမှာကျွန်တော် computer basic ဆိုရင်အခုလိုပုံစံမျိုးလေးနဲ့မြင်ရလိမ့်မယ်အဲ့တော့ဒီဟာကိုမှကျွန်တော်တို့ကပြန်ပြီးတော့ဖြည့်ပြည့်ချင်တယ်ဆိုဒီဘောဟုတ်ဒီ class တွေကိုတွားလိုက်ပါဒါမှသာလေကျွန်တော်တို့အခုလို view ကိုမြင်ရလိမ့်မယ်နော်တခါဒီမှာကျွန်တော်တို့က view ကိုဘယ်လိုရောက်မှမသိဖြစ်မှာဆိုလို့ပြောတာဖြစ်ပါတယ်အဲ့တော့ဒီနေရာကိုရောက်လာခဲ့ပြီဆိုရင်ကျွန်တော်ဒီဘောက menu bar ခေါ်တဲ့ဒီအဆက်ကလေး30မှာတစ်ချက်နေမယ်အဲ့ဒီမှာနေပြီးတဲ့အခါကျရင်ကျွန်တော်ဒီအောက်ဆုံးနားမှာရှိတဲ့ကျွန်တော်တို့ archive ဆိုတာပေါ့နော်ဒါလေးမှာတစ်ချက်နေပြီးပါအဲ့မှာနေပြီးတဲ့အခါကျရင်ကျွန်တော်ဒီဘက်က archive ဆိုတာနဲ့မှာတစ်ချက်နေပြီးပါခေနော်ဒါဆိုရင်ရသွားပြီဖြစ်ပါတယ်အဲ့တော့မှကျွန်တော်တို့ကသူ့ကိုဘယ်လိုပြန်လုပ်ပေးဖို့လို့ဆိုတော့ဒီ menu bar ကိုပြန်သွားမယ်သွားပြီးတဲ့အခါကျလို့ရှိရင်ကျွန်တော်တို့ဒီမှာ archive class တွေနေရာမှာတစ်ချက်နေပြီးပါအဲ့မှနေလိုက်တဲ့အခါကျရင်တော့ကျွန်တော်တို့ခုလိုပုံစံမျိုးနဲ့မြင်ရမှာဖြစ်ပါတယ်အဲ့တော့မှနောက်တစ်ချိန်ထပ်ပြီးတော့ကျွန်တော်ဒီနေရာမှာ menu bar အဆက်ကလေး30ကိုတစ်ချက်နေမယ်နေပြီးသွားလို့ရှိရင်သူ့ကိုကျွန်တော်တို့ကမကလေးမဖြတ်ဘူးဆိုရင်တော့ကျွန်တော်ဒီနေရာမှာ restore ဆိုတာကိုနေမယ်တကယ်လို့ကျွန်တော်တို့ကဖြတ်ပြစ်မယ်ဆိုရင်တော့ဒီမှာ delete ဆိုတာကိုနေလိုက်ပေါ့ဗျာနော်အဲ့မှနေပြီးတဲ့အခါကျရင်ကျွန်တော်တို့ချိန်ထပ်ပြီးတော့ delete ဆိုတာကိုနှိပ်ပေးလိုက်ပါနော်ဒါဆိုကျွန်တော်တို့ပြတ်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဒါဆိုကျွန်တော်ဒီနေရာမှာ advanced level ဆိုပြီးတော့ကျွန်တော် section 3တစ်ခုပဲကြံနေတော့တာကိုတွေ့ရမှာဖြစ်ပါတယ်โอเคအားလုံးပဲအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျာကျွန်တော်ရဲ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော်ရဲ့ BC ကွန်ပျူတာ online training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်3988391179ကိုဆက်သွယ်စုံစမ်းမေးမြန်းနိုင်တယ်လို့ Viber မိတ်ဆွေလည်းဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ် Facebook Page Messenger ဆက်သွယ်လို့ရဆိုရင်တော့ BC ကွန်ပျူတာ online training ဆိုတဲ့ page မိတ်ဆွေဆက်သွယ်စုံစမ်းမေးမြန်းနိုင်ပါတယ်ခင်ဗျာအားလုံးပဲကိုယ်စိတ်နှပြချွန်လန်းချမ်းမြေ့ကြပါစေ